နဲ့မြင့်မြတ်ကြပါပေကုန်၏ဣတံကောတရဏာနိဣတံဒီတရဏာနိတော်ချွတ်မြေကိုစားခြင်းတော်ကိုအာဃာမအစွဲထောက်ထားပြီသဗ္ဗဒုက္ခကတိသောစိယဘုံတို့မှာပမုတ်ဇေရိပမုတ်ဇန္တိကိုစီကိုငါလွန်မြောက်ကြရပါပေကုန်တော်၏လို့မြတ်စွာဘုရားရှင်မြင်ကြသောတရားဒေသနာတော်လာသည်နှင့်အညီခြိကိုခြင်းမြတ်လို့ခြင်းပူဇော်ခြင်းယုတ်သိပြုခြင်းကထိုက်တော်မူတဲ့ဘုရားတရားသံဃာယရဏမေသုံးမပေါင်းတို့ဤခွန်ကြီးကိုယုံကြည်စွာဖြင့်ယုတ်သိမြတ်လို့လည်းဆုံးမွေ၍ခြိကိုပူဇော်ဖူးမြော်မန္တရောကရောကြာကုန်သောကောင်းမှုကုသိုလ်ကံစေရဏတတ္တပညာဝိရိယဆွမ်းအားတို့ကြောင့်ဧခတ်သိယခတ်သိအန္တရခတ်သိဆိုရင်ခတ်သိကြောင်းကြတောင်းတအကျန်းစီရမြန်နှောသောလောကီလောကုတ္တရာကောင်းကျိုးချမ်းသာတို့ကိုဘဝမရှာခံစားဆိုင်ရည်ရှိရပါသည်အဟံဗန္တိတိတရဏိနတဟသုသတိလံသုသတိအမယာစာမိအနောက်ကကတဝံသုသတိဣနံဒိဋ္ဌမိဗန္တိဒုတိယံပိအံဗန္တိဣဒရဏိနတဟဣဇတိလံတမယာစာမိနုကံကတဝသီလံဒိဋ္ဌမေဗန္တိတတိယံပိအဟံဗန္တိဣဒရဏိနတဟဣဇတိလံတမယာစာမိနုကံကတဝသီလံဒိဋ္ဌမေဗန္တိတတိတော်အားအစင်တနာငါးပါးသီလပေတော်မူပါဗျာယမဝဒမိတဝတိထနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တစင်ရဲ့ပဲဖြောက်စင်ရဲ့ပဲဖြောက်ရှမ်းသာရောက်အောင်ရှမ်းသာရောက်အောင်သုံးမပိတ္တသုံးမပိတ္တဘုရားမြတ်အားဘုရားမြတ်ရှိခိုးကြောပါဤဖြာဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယံပိပုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိဒုတိယံပိပုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိအာတာဝိရမဏိသေခဝရံသမာတိယာမိသောတ္တလေမတ္တပဲအမြဲဆောင်ပါမိအဒိဏဒါနဝရမိသေခဝရံသမာတိယာမိအမြဲဆောင်ပါမိကာမိတုမိစ္ဆာဇာရဝရမိသေခဝရံသမာတိယာမိကာမဂုံလေမမပဲအမြဲဆောင်ပါမိမူဃဝါဒဝိရမဏိသေခဝရံသမာတိယာမိမူဃဝါဒဝိရမဏိသေခဝရံသမာတိယာမိဉာဏ်၍လည်းမပြောပဲအမြဲဆောင်ပါမိသုရာမေရယံမြစ္ဆာပမတ္တဌာနဝိရမဏိသေခဝရံသမာတိယာမိသုရာမေရယံမြစ္ဆာပမတ္တဌာနဝိရမဏိသေခဝရံသမာတိယာမိတေအယက်လည်းမတော်ပဲအမြဲဆောင်ပါမိဣဒံမေပौဉ္ဇံမေဃဖလညာနတ္တသစ္စယောဟောတုဣဒံပौဉ္ဇဘာကံသဗ္ဗတ္တဒါနံပါစီမသတိတော်တို့သည်ယနေ့ယခုဘုရားရှင်ဤဆုံးအမတရားတော်မြတ်ကိုအေလုယသောအမတ္တဒါနဓမ္မဒါနတရားတော်အလိုသည်ပညာဘုံဉာဏ်ဉာဏ်နိဗ္ဗာန်ကိုဉာဏ်ထောက်ချောက်
ယမတုယဘာလို၏အရှင်ဘုရားအပ္ပမတိနသီလံသမ္ပတိထာဒီနေ့အာသနာတော်တက်ခဲ့တဲ့2561ခုဥရဝဟာရကောဇာတက်ခဲ့တဲ့1389ခုတဘူဒိုင်လာဇန်12ရက်28ရက်တလ2018ခုကျောင်းနေဒေသကြီးတကုံမြို့နဲ့စိတ်ကမ်းမြို့နဲ့အမှတ်94ရက်ခွဲ့ယူဇနာဥယျာဉ်မြို့တော်နဲ့ဆင်ကျင်းပါအပ်သောတရားအလှူတော်မင်္ဂလာဒီနေ့ဓမ္မပူဇာအမတ္တဒါနဓမ္မဒါနအဖြစ်တရားလူပြလူချမ်းတဲ့ကုသိုလ်ပိုင်ရှင်မိသားစုများကတော့ကွလွန်သူမိခင်ကြီးဒေါ်လုံးပြင်ဦးလွင်နဲ့သမီးမှတ်ပြီးတဲ့ဦးတော်အားပြည်စုရန်တကမာကြီးတော်ဆန်းကြီးခစေနကကြီးသမီးမြမြမွေးမရွှေဦးမိသားစုတို့မှအမတ်တီဝိဣတလံအောင်တော်မူဆွမ်းလောင်းဓမ္မယုံအသင်းသားများနဲ့လန်သူနန္ဒမယာယူဇနာဥယျာဉ်မြို့တော်ယောဂီများမှကြီးမှုချင်ပါအပ်တဲ့အထုဓမ္မသဘင်တရားအလှူပွဲပထမနေ့ဒီနေ့မြတ်စွာဘုရားရှင်ဩဘညွန်ပြတော်မူခဲ့တဲ့တရားတော်ပေါင်းမြောင်များစွာတဲ့ကဓမ္မခန္ဓာပေါင်း74,000သောတရားတော်ပေါင်းမြောင်များစွာတဲ့ကမဟာဝေကတန်ယုတ်ပါဠိတော်ကနာရှိတဲ့စိတံတိဋ္ဌိတုတ်တံကိုအရှိခံပြီးတော့ဟောပြီးတော်မှာဖြစ်ပါတယ်တုတ်တံမူရင်းကိုပဲအဓိကဆောင်ပြီးတော့စိတံတိဋ္ဌိတုတ်တံအရှိခံတရားတော်လို့ကောင်းစီလီတက်ပြီးတော့ဟောကြနာကြကြီးညိုကြရမှာမို့လို့တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ပုံတော်မှန်ဆလို့ကုဏ္ဏဒန္တကဗုဒ္ဓနုတ္တိပေါ်များကြမယ်လက်ဟုရှိပြီးတော့ကာယကံကုသိုလ်မနောကံကုသိုလ်ဖြင့်ဘုရားရှင်ကိုအာယုံပူထမ်းပြီးပါမြတ်စွာဘုရားရှင်ဗောဓိမာနံခံဝမင်ဝဲလိဤသောသစ္စာတရားသိတော်မူ၍ဣရောဓဖလသမဘဝင်စားနေတဲ့ပုံတရံကိုမှမျောစားပြီးတော့အာယုံလေးပြုထားကြ။သံဘုဇာဇန္တိမာလောကိတ္တမဇုံဓာတိတလောဓမ္မုဒိဋ္ဌိဓမ္မောပေဒောဝသံဃောလူကနာတိဝိတောတဒ္ဓမစုံနာတိနလော74,000မြောင်မြောင်စာပွားသူရာကောင်းတရားတည်ဟုသောယောင်ကြီးဖြင့်ဤကြီးချမ်းမြေစွာထသောတန်ခေါလူကဏ္ဍတိဝီတော်တန်ဃာတော်ပေါင်းတည်ဟုသောจิตတရားဇောဝံယုံရှမ်းရန်အပ်သည်လိမှုပါပေထသောတံဗုဒ္ဓဇန္ဒီမှာဘုရားသူသောတိတကောစัจ ज्ज ဇဂဝနာရယံတန်လည်းချွေယုံစံွယ်ကြီးသည်ဓမ္မဘိတောအမောင်းတကတို့ဤအချောအလင်းတကတို့ဤအမောင်းဆုယုံမိုင်မဲအဝိဇ္ဇာတိဟုသောအမောင်းငယ်ကြီးကိုပဏုတရံပဏုတတုတရားဒေသနာညာယောဝါဖြင့်ကောင်းစွာထွန်းတော်လင်းရအောင်ပဲတော်တော်မူခဲ့ပါလိမ့်မည်တံဘဂဝန္တအမောင်းပဲခွင့်အလင်းကိုဆောင်းတော်မူခဲ့ပါသောမြတ်စွာဘုရားအားမေယာမကံအမောင်းပဲခွင့်အလင်းကိုဆောင်းလို့ကြကုန်သောသာတော်သမီးတော်ဘုရားတော်တော်တို့သည်နမောကာယဝစီမနောရှိနေယအေဇလီညွတ်ကျုံလက်စုံမူကရှိခောဥညွတ်ကြပါတော်သည်မြတ်စွာဘုရားဘုရားဣတိနာသစ္စာဝိဇ္ဇနာဤသို့နှုတ်တံဖော်ထုတ်ပြန်၍ဩမန္တောဝစီသစ္စာပဏာမစကားတို့ကိုရွတ်ပါတရစေပူဇော်ရသောကုသိုလ်စေရနာသရာဆွမ်းအားတို့ကြောင့်အဘိမိလူယယနပြပြပြမမကျွင်ကဝိဟောသောလုံးစုံလေးပြကုန်သောပါဏိနောယင်းနေယခုတရားအလုပိလူကြကုန်သောတဂရမများနှင့်လန်သူလန်သားများရက်ွက်သူရက်ွက်သားများမြို့နယ်သူမြို့နယ်သားပညာသောပညာသောတတုတ္တနိုင်ငံသူနိုင်ငံသောကဘာသူကဘာသားတို့သည်ဉာဏ်မင်းညာရှိခြင်းဤရစေကုန်၏ရှိခင်သာမျက်စိတို့ဖြင့်ကြည့်ကြုံနိုင်ကြပါစေ
ဤကုသိုလ်စေနာဆွမ်းအားတို့ကြောင့်တဦးနဲ့တို့တွေ့ချုံတဲ့အတွေ့ဆုံတဲ့အခါမှာရှစ်ကံလေးစားစွာဖြင့်ကြည်ကျူနိုင်ကြပါစေ။အညာမညာရှင်းခြင်းကိစ္စကရဏိယောသာသနာကျိုးလောကကျိုးကိုစိတ်တူကိုမြဝိုင်းဝန်းပြီးတော့ဆောင်ရွက်နိုင်ကြပါစေ။ဤလောကစားယောဂခတ်သိမ်းမှလည်းကင်းငြိမ်ကြပါစေ။နေတော့ကစားကိုဆင်းရဲစိတ်ဆင်းရဲပေါ့မှာကိဝိနိုင်ကြပါစေ။နေဗျာဇာ96ပြန်ဘေးယောဂဓမ္မလည်းကိဝိနိုင်ကြပါကုန်စေ။နေတော့ကစားမညွမမိန်တကောချိန်လို့မို့စိုးရင်ချင်းကြောင်းကြခြင်းပေါ့မှာလည်းကိဝိနိုင်ကြပါစေ။တပ္ပသုကဏ္ဏလုံးဆုံးသောလောကီရှမ်းသာဖြာဖြာလောကုတ္တရာရှမ်းသာဖြာဖြာတို့သည်ဝေဒံတို့ယကုပုလတ်သောမေတ္တာတဲ့ချင်းသောအနုဘောတော်တို့ကြောင့်စိတ်ချွင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်အလုံးအရိယပုညတာစွာထိုင်ပြီးတော့တရားဟောကြားတရားနာကြားမယ်ချမ်းချမ်းသာသာထိုင်တယ်မလဲခွေထိုင်နိုင်ရင်တယ်မလဲခွေထိုင်နိုင်တယ်တဏှာဤအတွင်းမှာတရားတရားတရားတော်မြတ်ကိုညာယူခြင်းမှတ်သားခြင်းသုံးသပ်ဆင်ခြင်ခြင်းဖြင့်နှလုံးသားကိုအလှဆင်ကြမယ်နော်ဒီနေ့ဘုရင်တို့ဟောဒီတရားဝဲချင်းမောက်ပြင်းမြောက်ရခြင်းရဲ့အကြောင်းကတော့တခါကြီးဦးဆောင်နိုင်တို့ဦးဆောင်ပြီးတော့လန်သူလန်သားများနဲ့ရက်ွက်သူရက်ွက်သားတွေကဘင်းတို့တခိုင်ပြည်နယ်မြေမြို့နယ်မြေစစ်တော်ရာမြတ်စွာဘုရားရှင်ရဲ့လွန်လီပြီးတော့2500ကျော်လောက်ကရှမတ်တော်မူခဲ့တဲ့အမြတ်ပြည်သူကုသိုလ်ယူနိုင်ဖို့အတွက်ထမတော်မူခဲ့တဲ့စစ်တော်ရာအစုံကိုမြတ်ပြည်သူဖူးမြော်နိုင်ပါစေလို့ဆန္ဒဖြင့်ဘုရင်တို့တန်တရာတွေဖော်လို့လည်းရှိတယ်ဒီနေ့ဒီဃာရမတွေဟာလမ်းအလှူဒီလမ်းဟာတို့ဘုရားရှင်တပ်ပညုဏပိုင်ရှင်ဘုရားရှင်တည်ဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားရှင်ကြွလာတော်မူတဲ့အခါမှာဘုသူမျိုးသားတွေနေသူနေသားတွေလမ်းတွေအသီးသီးလောက်ချတို့မြတ်စွာဘုရားအလောင်းတော်သူမိတာကလည်းဘုရားရှင်ကြွလာမယ်လို့ဆိုသူ့မှာဇန်တကိုးရှိအဘိညာဉ်နဲ့ကြွလို့လှုပ်လို့ရမြေသူမျိုးသားတွေကဒီအသေးကြီးကဇန်တကိုးနဲ့လှုပ်ပြီးခဏပြီးသွားမှာပဲသူ့ကိုချုံွက်တီများတဲ့နေရပြီးမယ်ဆိုပြီးတော့မတော်မတော်တည်းရေးပေးလိုက်တယ်။ဒါပေမဲ့သူကဇန်တကုတ်အသုံးမချ။ပေါ့တို့ရှင်းတော့နေကိုယ်တိုင်ပြုလို့ပြီးတော့ရှင်းရှင်းပဲလမ်းဖို့လမ်းမပြီးလိုက်။ခန္ဓာကိုယ်ကြီးကိုအလျားမောက်ပြီးတော့မြတ်စွာဘုရားရှင်ရဲ့ရောက်ရတော့၆သွန်နဲ့ကွန်မြူပြီးတော့ကြွလာတော်မူတဲ့မြတ်စွာဘုရားရှင်ယဟန္တာအရှင်မြတ်900တို့လမ်းပြီးတော့ဖူးလိုက်ရတယ်ခေါင်းကရင်ကကြွလာတယ်ဘုရားရှင်ကိုဖူးလိုက်ရတယ်ဆိုရင်ပဲစိတ်ထဲမှာအလွန်ပိဋိသောမနာသာတွေဖြစ်ပြီးတော့မြတ်စွာဘုရားရှင်ခန္ဓာကိုယ်ကြီးကိုတရားဖြစ်နေလှူဒါန်းလိုက်ပါတယ်တတိတော့ကာယခံမြောက်ပြီးတော့လာခဲ့တဲ့လမ်းကိုယ်တုံနဲ့ခန္ဓာကိုယ်ကြီးကိုမြတ်စွာဘုရားတရားဖြင့်ခြောက်လှမ်းတော်မူပါတပိတော့ဤလမ်းကိုလူတန်းတာကုသိုလ်ကောင်းမှုသည်မြတ်စွာဘုရားရှင်များတည်တော်မူသောသဗ္ဗညုတာဉာဏ်တော်မြတ်ကြီးကိုရလုံသောဆန္ဒဖြင့်လူတန်းပါဤလမ်းတရာခန္ဓာကိုယ်လည်းပဲလမ်းတရာအဖြစ်နဲ့လူတန်းတယ်ပင်မန်းကြီးစွာအယပါယဖြစ်ကြဇမ္မာပါစုတောင်းဘုရားစုတောင်းပါရဲ့ဗျာသူကအကျယ်ကြီးအော်နေရတော့တရားဓမ္မတွေစီကလည်းနည်းနည်းအတန်ထွက်မှာကောင်းပါဟုတ်ပါပါဗျာဟုတ်လား
သာဓုခေါ်တော့ခံမြိုင်မြိုင်အာဂန်တွင်ကတင်းတင်းနိုင်ဘဲတူပြိုင်လို့နိုင်မလို့သာဓုခေါ်တဲ့အကျိုးတဲ့အာဂရင်းကကြာညိုနှံ့ခဲ့တဲ့မွေးကြဲတော့အနတ်တွေထွက်တယ်တဲ့သာဓုခေါ်တော့တဲ့ကုသိုလ်ကောင်းမှုပြန်ဖြည့်လိုက်တဲ့ကုသိုလ်ကောင်းမှုကာယကံကုသိုလ်တွေဒီပါဇက်ကလေးကိုဘုရားရှင်ဆုံးမလို့ဟောရင်းပြောရင်းနဲ့ပြန်ပြီးဖြည့်ချခြင်းနဲ့ကာယကံကုသိုလ်တွေယူရတဲ့ဝစီကံကုသိုလ်တွေမနောကကုသိုလ်တွေယူရမယ်နော်ဟုတ်ပြီလမ်းလူပြီးတော့ဘာဆူတောင်းတယ်ဘုရားဆုတောင်းတယ်ဘုရုံမုဒ္ဒရာမြတ်စွာဘုရားရှင်ကဩနောက်ဆုံးမှာဂေါတမဗုဒ္ဓအဖြစ်နဲ့သူဘုရားပွင့်မယ်မြင်တော်မူတဲ့တွေ့တာကြောင့်ဖြာတိပေးတယ်ငါရှိသည်နောက်ပွင့်လိုက်တဲ့ဘုရားလေးစုမြောက်တော့ဗတ္တကံဘုရားငါးစုပွင့်မယ်လေးစုမြောက်တော့တိတ်တတအလောင်းဖြစ်ပြီးတော့ဂေါတမဗုဒ္ဓအဖြစ်ဘုရားအလောင်းတော်ဂေါတမမြတ်စွာဘုရားရှင်ရဲ့အလောင်းတော်စိတ်ထဲမှာမနဲ့ပြင်ပဲဘုရားဖြစ်တော်မယ်လို့ခံစားလိုက်တဲ့ဗျာဘယ်လောက်ထပ်ပြီးဖြည့်ခဲ့ရတဲ့လေးသိင်ချင်တဲ့ကဘာတသိင်ဟုတ်ကဲ့လားမှန်ပါဗျာလေးသိင်ချင်တဲ့ကဘာတသိင်ဖြည့်ခြင်းပြီးတော့မှပါရမီဖြစ်တဲ့ခါမှာစပြီးဘယ်ကစဖြစ်လာလဲလမ်းတရားကစဖြစ်လာခဲ့တယ်ပြန်ဟောပြီးတယ်နော်မှန်ပါပါဒီနေ့ဘင်းတို့ယူဇနာဥယျာဉ်မြို့တော်တရားဓမ္မမြတ်တဏ္ဍာမှာလည်းပဲထုတ်ဘုရားဆုကိုပန်ခိုင်းတာမဟုတ်ဘူးနော်မှန်ပါပါဣဒံမကဒါနာဤကဲ့သို့လမ်းတရားမြတ်စွာဘုရားရှင်ရဲ့စီတော်ရာဆောင်ကိုအမြတ်ပြီးသောစိတ်ချမ်းသာစွာဖြင့်ဖူးမြော်ကြည်ညိုနိုင်ရန်လမ်းတရားအဖြစ်လူဒန်းတာကုသိုလ်ကောင်းမှုသည်အရဒမေကဗလာညာနာသောတပတိမေညာဘုညာသရဂမိမေညာဘုညာအနာဂမိမေညာဘုညာအရဒမေညာဘုညာတိဟုသောမေလေးတံဘုလေးတံနိဗ္ဗာန်ချမ်းသာကိုလင်မြန်သောသိဉ္ဇံတို့ပင်ရလိုသောဘိနောတရင်ကြပြီးရင်တချို့နေရာတွေမှာကွန်ကရစ်လမ်းခင်းတော့မယ်ဒကရမတိထံကဖြစ်ပေါ်လာတဲ့နဝကမာလီကိုချစ်ချင်းလောလောဆယ်တော့ဒီနေ့နိုင်ငံတော်အစိုးရကလည်းဒီနေ့အစိုးရကတိတ်2500ချပြီးပြီအခုနည်းနည်းပို့ချက်နေပို့ဆင်ပြီးသွားအောင်ပေါ့နော်မှန်ပါပါဘုရားအဲ့ဒီတော့ဘုရင်တို့အလူကောင်းမှုဒီနေ့ဘာအလူပဲလို့မေးရင်လန်းဌာနအလူပဲမက္ကဌာနဟုတ်တယ်လားမှန်ပါပါဘုရားဒီအမတ္တဌာနထဲမှာဘာဌာနကိုဆင့်တယ်မက္ကလုံလင်ပြီးတော့2500ကျော်လောက်ကအိန္ဒိယနိုင်ငံသတင်းသုံးတော်မူစဉ်ဆန္ဒသူရိယမင်းက၆ထားတဲ့အတွက်ဒါကြောင့်မြတ်စွာဘုရားဝါတော်20မှာရခိုင်ပြည်ဒညဝတီရခိုင်ပြည်တို့ကြွရှိတော်ယဟန္တာ900ဖြင့်အဲ့ဒါလို့ကျောက်တော်တောင်ပေါ်တို့သီလဂရိမောဝရပပဒတာကြောက်တော်တောင်းကိုမြတ်စွာဘုရားကြွားတော်မူတဲ့အခါမှာသန္တာသူရိယမင်းသည်တညာဝတိပြီမှာရှင်ရှင်မြတ်စွာဘုရားကြွားတော်မူတဲ့အကြောင်းကိုကြားသိရတဲ့တွေ့တာကြောင့်သုံးကဝန်းလောက်ကပဲခြေနှင်းမစီဖနဲ့မစီးပဲနဲ့မြတ်စွာဘုရားရှိတော်မူတဲ့နေရာကိုတက်လာမောင်မမိတ်သာရှင်ရပြီးတော့တက်လာမြတ်စွာဘုရားရှင်ရဲ့ရှင်ဖမိုးတော်ကိုဘယ်ပြန်ညာပြန်နှစ်ဖူးနဲ့ထီးပြီးတော့ဥရှာဘုရားရှင်နဲ့အလွန်နှိမ့်ဆက်တော်မူခဲ့နုစိဘဝတစ်ခုမှာမြတ်စွာဘုရားအလောင်းတော်နဲ့သာနာသူရိယအလောင်းတော်တို့ညောအဲ့တဲ့နေရာမှာအတူတကွအဲ့ဒီရှိတယ်ဘယ်လိုမှခွဲခွာလို့မရအောင်ရှိခဲ့တယ်စုတွေချင်းချင်းဖန်ပန်ဖို့ခဲ့တယ်အရှင်ဒီသဗ္ဗညုတဉာဏ်တော်ဘုရားရှင်ဖြစ်တော်ကြီးကျွန်ုပ်ဒီအရှင်ဘုရားဤအဆုံးမတရားကိုနာယူ၍အပ
ုတရားရတာဒုက္ခတွေချုပ်ငင်းပြီးတော့သာသနာသနာသူရိယမင်းခန္ဓာကိုယ်ထဲမှာမမျက်စွာဖျားထာငါသွားပြီးတော့ဒညဝတိပြည်သူပြည်သားတွေကောင်းကျိုးချမ်းသာဖြစ်ဖို့အတွက်ငါကြပါမယ်အဲဒါလို့စိတ်ကအာရုံပြုတဲ့တဲ့တရားမင်းကတည်တယ်တရားမင်းကချက်ချင်းပဲဝိသေကြောင့်နေသားကိုစီမံခိုင်းတဲ့ရတ္တဆောင်900အရှင်အာနန္ဒတို့ရှင်သာရိပုတ္တရာဆရှိတဲ့မထေရမြတ်ကြီးချမ်းရံပြီးတော့မြတ်စွာဘုရားကြွရောက်တော်မူလာခဲ့ကောင်းနေငါတက်သက်ဆောင်900ပြည့်ကြွတော်မူတဲ့လှမ်းကြည့်အဲ့ဒီတောင်ပေါ်မှာခတ္တတရင်သုံးတော်မူခဲ့တယ်ခန္ဓာပစ္စည်းနဲ့တဲတော ဒီကပူချပူကြတဲ့ဟောနေရီပြိမိမှာဆောင်းဝင်သွားလို့ရှိနှလုံးတော်ကဘယ်နေရာမှာဥကောင်းတော်ကဘယ်နေရာမှာကြောက်ကတော်ကဘယ်နေရာမှာအိမ်ပေးပြီပေါ့နော်ဒီချောင်းဘက်ကိုဒေသတာနဲ့ကြွလာတဲ့ခါမှာဆက်စွာညီကိုတော်ခဲ့တဲ့စန္ဒမုတ်ဆူအော်သူကမိုးဆူဖြစ်နေရဲ့ပြီးမဲ့ဖူဖူတဲ့ရောက်တယ်လူရင်းပြောကမ်းမဲ့ဖြစ်တာရေခဲစားတော့ဘယ်နေရာမှာငါဖယားပရိနိဗ္ဗာန်ဆံလို့ရှိဒီနေရာမှာတတ်တော့ကိဝယ်လိမ့်မယ်အဆက်ရှိတော်ရာမှာကြတာမြတ်စွာဘုရားရှင်အလောင်းတော်ဆင်မင်းဖြစ်ခဲ့တယ်သုဒ္ဓလောဟိတနဲ့မဟာလောဟိတဆင်မင်းဖြစ်စဉ်တုန်းကအဲ့ဒီမှာသတင်းသွနေထိုင်ခဲ့တဲ့နေရာလေးမှာငါဘုရားရှင်ရဲ့ရှိတော်ရာအစုံအဲ့ဒီမှာချက်ရှိတော်အောက်ရှိတော်ဘယ်ညာအစုံထားတော်မူခဲ့တယ်ဒီရှိတော်ရာအစုံကိုငါဘုရားရှင်ပေါ်မှာဘုရားရှင်ကိုယရနာသုံးပါးကိုရှင်းကကိုယ်ကအားထားပြီးတော့ကုသိုလ်ကောင်းမှုတည်အားကြီးတဲ့ပုဂ္ဂိုလ်တို့သည်ငါဘုရားရှင်ရှိတော်ချမှတ်တော်မူနေရာကိုအကြောင်းရင်းခံပြီးတော့ကောင်းကျိုးချမ်းသာတည်နတ်ရွာသုက္ကရိနိဗ္ဗာန်ရောက်ကြောင်းကုသိုလ်ကောင်းမှုတည်ပွားများကြလိမ့်မယ်လို့အဲ့ဒီမြတ်စွာဘုရားရှိတော်ဆုံးချတော်မူခဲ့တဲ့နေရာကိုဒီနေ့ဒကာရမတွေဟောရောက်ပြီးတော့ဖူးပွင့်ရကြတယ်အရှင်တို့ကဘုန်းကြီးတို့ငငယ်တုန်းကဆိုရင်မနေ့အစောကြီးရသွားတာညနေမှရောက်တာချောင်းနေတန်တန်ဖြတ်တောင်တောတောင်ဖြတ်တန်တန်ဖြတ်ညနေမှရောက်တယ်တညအိတ်ညညအိတ်သွားရပြီးတော့မှပြန်လာလို့ရတယ်။ဒါပေမဲ့ကျမဖြတ်တန်းလေးတွေသိလာတော့9နာရီလောက်သွားလို့ရလာတယ်။အဲ့တော့ဘုန်းကြီးတို့ကြည့်တဲ့အခါမှာကုန်ခဲ့တဲ့သုံးနှစ်ကျော်လေးနှစ်လောက်ကဘုန်းကြီးဦးဆောင်ပြီးတော့ဘုရားရဟန္တာကရဟန်းမာရီအခုနေပြီးတော့မှဒုတိယဘုโจကြီးတန်ထွန်ဦးနဲ့ဒေါက်တာဒေါ်သီတာစင်တို့ဘုရင်ကိုခဲပြီးတော့
တူကြရတဲ့ကုသိုလ်ကောင်းမှုတို့ရောက်တို့ဒီလည်းပဲအညာပူညာနိဗ္ဗာန်ချမ်းသာကိုဤလူတန်းရသောကုသိုလ်ကောင်းမှုတို့ရောက်အရဟတမညာပူညာကိုတိမျက်မှောက်ပြုရပါလို့ဤမညာပူညာနိဗ္ဗာန်ချမ်းသာမျက်မှောက်ပြုရပါလို့ဤစေတနာတို့ဒီတန်ត្រာမှာဘယ်လိုအကျိုးများပြားသလဲသောတဲ့နေရာမှာစုညခလုံးမရှိဘူးအနန္တကမေးတယ်ရာဇဂျောကနေပြီးတော့မြတ်စွာဘုရားရှင်ဟာကပိလဝနေပြီးတော့ကိုကြွတဲ့အခါမှာတောတောင်ကန္နာယတိကျန်းတန်းတယ်ကျန်းတန်းတဲ့တောတောင်ကန္နာယတိဖြတ်တော်ရတဲ့စုညခလုံးတွေများတဲ့နေရာအဆောဘုရားကြွတိုင်းကြွတိုင်းမှာမြင့်မားတဲ့တောင်ကြီးကနှိပ်ပေးတဲ့ဗျာကဲ့သို့တရားတော်မြတ်တို့ကိုကျမ်းနာမသမုဘောဓုဒ္ဓမရှိသောပုဂ္ဂိုလ်တို့သည်ကံနဲ့အကျိုးပေးကိုနားမလဲဘူးကုသိုလ်ကံအကျိုးပေးဘုံကလည်းနားမလဲအကုသိုလ်ကံအကျိုးပေးကိုလည်းနားမလဲကံနဲ့အကျိုးပေးကိုနားမလဲခြင်းကြောင့်သီလကုသိုလ်တွေကျင့်ရမှလည်းမသိသမာဓိကုသိုလ်ကျင့်ရမှလည်းမသိပညာကုသိုလ်တွေပွားများအားထုတ်ရမှလည်းမသိမတိတော့ကောင်းကျိုးချမ်းသာတွေပြုရမှာမေလျော်နေတယ်အများဆုံးကုသိုလ်ကောင်းမှုကိုသတိပဋ္ဌာန်တရားတို့ကိုကျင့်ကြံပွားများအထောက်ချင်းလည်းမရှိဘူးငါချင်းဗတ္တခန္ဓာ၅ပါးယုံနဲ့တည်းမှာခန္ဓာတရားတို့သည်ခြင်းမှမြတ်စွာဘုရားပြည့်ပြည့်စည်တဲ့မမြဲခြင်းဣစ္ဆာလက္ခဏာတရားကိုခြင်းမှမြတ်စွာပြနေလေ၏ဒီယုတ်ဒီနံဒီခန္ဓာ၅ပါးယုံနဲ့တည်းမှာသင်္ခါရတရားတွေဖြစ်ပြီးပြည့်စည်တဲ့စိဉ္ဇခြင်းဒုက္ခသဘောကိုအမြဲတမ်းပြနေရှိနေပါ၏ခန္ဓာ၅ပါးယုံနဲ့ဓမ္မသင်္ခါရတရားတွေချိန်မှမြတ်စွာဘုရားပြည့်ပြည့်စည်တဲ့အနတ္တသဘောကိုခန္ဓာကအမြဲတမ်းပြလည်ရှိပါပြီ။ခန္ဓာကိုယ်ကဖြစ်ပြီးပြည့်စည်နေတဲ့အိစ္ဆာလက္ခဏာဉာဏ်ကိုလည်းမသိဒုက္ခလက္ခဏာကိုလည်းမသိအနတ္တလက္ခဏာကိုလည်းမသိမမြင်မသုံးမသမဆင်းခြင်းတခြင်းကြောင့်ဤယုံနဲ့ဓမ္မသင်္ခါရပေါ်မှာဖြစ်အကုသိုလ်တွေပါစေတတ်သောကာယ ानु ပသနာသတိပဒံတရားကိုလည်းပွားများအားထုတ်ခြင်းကမဆွန်းဆောင်နိုင်ဝေဒနာ ानु ပသနာကမ္မထံတရားတော်မြတ်ကိုလည်းသုံးသပ်ဆင်းခြင်းခြင်းကမဆွန်းဆောင်နိုင်စိတ္တ ानु ပသနာပိုင်းဆင်အားကိုလည်းသုံးသပ်ဆင်းခြင်းကမဆွန်းဆောင်နိုင်ဓမ္မ ानु ပသနာတရားတော်မြတ်ကိုလည်းသုံးသပ်ဆင်းခြင်းကမဆွန်းဆောင်နိုင်ဘူးငါရှင်ဘဒ္ဒအတုတဝါပုထုဇဏဆိုတဲ့ဘုရားရှင်ဆုံးမတဲ့တရားတော်မြတ်တို့ကိုမြတ်စွာဘုရားထံတော်ဘာကတော်၎င်းသံဃာတော်ရှင်မြတ်တီဟောပေါ်ညွှန်ပြသောတရားတော်မြတ်တို့ကို၎င်းနာယီမှုမရှိခြင်းညာကုသိုလ်ကိုလည်းမသိနိုင်အကုသိုလ်လည်းမသိနိုင်ကုသိုလ်ရဲ့အကျိုးပေးကိုလည်းသဘောမပေါက်နိုင်ဘူးအကုသိုလ်အကျိုးပေးကိုလည်းသဘောမပေါက်နိုင်ဘူးတခါတည်းဟုတ်တယ်တချို့ချို့လူတွေကကံနဲ့အကျိုးပေးကိုတရားတော်မြတ်ကိုနာယီမှတ်သားမှုမရှိသေးတော့ကံနဲ့အကျိုးပေးဆိုတာဘာမှနားမလဲဘူးကုသိုလ်ဆိုတာပြဇံအတုံးကြီးလားအခဲကြီးလားကံပြဇံမအောင်ကံပြလို့ပြလို့ရှိရင်မြင်ရလို့ရှိငါယုံမဲ့မမြင်ရမမြင်ရမယုံဘူးအဲဒါလို့ကတိကတဲ့ပုဂ္ဂိုလ်တွေရှိတယ်အကုသိုလ်ဆိုတာပြောဇံမအောင်ဘယ်မှာလဲအကုသိုလ်အတုံးကြီးလားအခဲကြီးလားအဖြူကြီးလားအနီလားအဝါလားအမဲလားပြောဇံပြဇံမအောင်မြင်ရလို့ရှိယုံမဲ့မမြင်ရမယုံဘူးအဲဒါလို့လောကမှာကတိကတဲ့ပုဂ္ဂိုလ်တွေလောကမှာမရှိဘူးလားရှိလားဟုတ်ပါရဲ့ဗျာ
ဖိုးဖွားဒီမမြင်လိုက်ရတဲ့ပုံကိုယ်တွေဖိုးဖွားမရှိဘူးပြောနေတာပေါ့မျောမြင်မရှိတဲ့ပုံကိုယ်ပဲဘာဖြစ်လို့လူမိုက်လဲမိလက်ဓမ္မသူတော်ကောင်းတရားကိုအဝိဇ္ဇာနန္ဒမသိကြကုန်သောဘာလဲရှိ၏သူတော်ကောင်းတို့၏အဆုံးမတရားတော်မြတ်ကိုနာယူခွင့်မရသုံးသပ်ခွင့်မရဆင်ခြင်ခွင့်မရလူမိုက်တို့ရဲ့တန်ត្រာကတော့ဟုတ်တယ်လားလူမိုက်တို့ရဲ့တန်ត្រာပါဖြစ်တယ်ဒုက္ခတိဘဝမှာဒုက္ခတိဘဝတို့ဒုက္ခတိဘဝမှာဒုက္ခတိဘဝတို့ဒါပဲရှိတော့တယ်အကြောင်းလဲဆိုသူပြုတ်တဲ့ကံတရားတွေကမတရှင်ပဲကိုဟုတ်ကဲ့လားကာယကံတွေမတရှင်ဘူးဝစီကံတွေမတရှင်ဘူးမနောကံတွေမတရှင်ဘူးမြတ်သောကာယကံကုသိုလ်တွေမရှိမြတ်သောဝစီကံကုသိုလ်တွေမရှိမြတ်သောမနောကံကုသိုလ်မရှိဖယားမကိုဖယားကိုဘယ်လိုကြီးညိုရမှန်းမသိတရားကိုဘယ်လိုအာယုံပြုကြီးညိုရမှန်းလည်းမသိသံဃာကိုဘယ်လိုအာယုံကြီးညိုရမှန်းလည်းမသိကိုယ်တန်သောဂုဏ်တော်တွေနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားရှင်ဂုဏ်တော်ပေါ်မှာပုံတော်မှန်ပြီးတော့နှလုံးမသွင်းနိုင်၆ပါးသောဂုဏ်တော်တို့အဲ့ဒါလို့မကြည်ညိုတတ်တဲ့ပုဂ္ဂိုလ်တို့ဒီကံနဲ့အကျိုးပေးကိုနားမလည်ဘူးပေါ့ဟုတ်ကဲ့လားကံနဲ့အကျိုးပေးကိုနားမလည်ဘူးဆိုရင်မကောင်းတဲ့အာဟုသို့မန္တေမြတ်ဒီအကုန်ပြုတ်လို့မှာပဲတဲ့သူ့လည်းတဲ့သူ့တဲ့လည်းတတ်မှာပဲတဲ့သူ့ဆာလည်းခိုးမှာပဲတဲ့သူတစ်ပါးသားမရသားလိန်ကိုလည်းပြစ်မှားမှာပဲတဲ့မူသားတဲ့သုံးမှာပဲတဲ့ဗိမေကတော်လောစားတဲ့ရေမျိုးကမူဤစေဝါတွေတောက်သုံးမှာပဲတဲ့ဟုတ်ကဲ့လားအပြင်းလို့လဲမိကံနဲ့အကျိုးပေးကိုနားမလဲလို့။ဘာနဲ့အကျိုးကို။သောတပ္ပအသက်တတ်တဲ့ပုဂ္ဂိုလ်ဒီတန်လာမှာမဖြစ်တတ်တယ်။အသက်တူတတ်တယ်။အသက်တူတတ်တယ်။မဖြစ်တတ်တယ်။အသက်တူတတ်တယ်။သူတော်ပစ္စည်းဥစ္စာကိုခိုးယူတဲ့ပုဂ္ဂိုလ်တို့ဒီမဖြစ်တဲ့တန်လာမှာဆင်းရဲနှောင့်မတတ်တယ်။ဟုတ်လား။ရှိလာတဲ့ပစ္စည်းကိုလည်းသူတော်ဘာတွေကခိုးဝှက်တတ်တယ်။ကိုကသူတော်ဘာပစ္စည်းကိုခိုးယူခွေးတဲ့တွေ့တာကြောင့်ကိုပစ္စည်းကိုလည်းသူတော်ဘာတွေကခိုးခံရတတ်တယ်။အကရမတဲ့ခဏခဏဖဏက်မပြောက်ဘူးလား။ပြောက်ပါဘူး။ပြောက်ပါပေါ့။ကိုကတန်ត្រာမနစ်ဆက်တဲ့လူမကြီးတွေအများကြီးဖြစ်ခဲ့ပြီ။တန်ត្រာကအဲ့ဒီဘဝစဉ်တို့ကမကောင်းတဲ့အာဟုသူတွေမြန်မြန်လှုပ်လာခဲ့ပြီ။ရှင်းတယ်နော်။ကိုပြုလို့တဲ့အာဟုသောကံတရားတို့ဒီအကြောင်းညင်ညွတ်တိုင်းမှာဘာဖြစ်လိမ့်မလဲအကျိုးပေးမှာပေါ့သူကံကိုအပ္ပရာပရိယဝရဏိယကံလို့ခေါ်တယ်အပ္ပရာပရိယကမ္မ